တန်တာတဲ့ခါမင်းတတိယတဲ့ခါမင်းရဲ့နာနာရှိနေမယ်လို့ပါသူပြောမယ်ငိုနေချင်းသူငိုမယ်လုံးသားချင်းကနီးဆုံးမှာတို့ရဲ့တင်းလေးတွေအေးတို့ရဲ့ချင်းလေးတွေမတရားများကပြောင်းဝင်သွားနိုင်ပါဖြူစင်ချင်းရှူပါကွာပျော်ရွှင်ခြင်းကာကြီးကပင်းနေမှာပါအိမ်မက်တွေလည်းဖြူရောင်အလုံးသားတွေလည်းဖြူရောင်မျောလေးခြင်းကောင်းနေတယ်တို့တူတူပြန်တဲ့မုန်တိုင်းတွေချမ်းပါစေတနေ့ရောက်လေပန်းလိုက်လေအပြူရောက်ချစ်တဲ့ကြရများနောက်ဆိုရင်လွယ်နေမှာအေးဘာဖတ်လဲဟမ်ဘာဖတ်လဲ